ရောင်းနိုင်ဒေသကြီးဆိုအဖွဲ့ရဲ့ဖြည့်ဆွက်ရမုံဝင်မှာလုပ်ငန်းတက်တွေကိုတိုင်းလွှတ်တော်ရဲ့အတည်ပြုချက်နဲ့မှထည့်သွင်းတင်တယ်လို့ပြည်သူ့ငွေစင်းကော်မတီကအကြံပြုလိုက်ပါတယ်။အကာကတင်ဆက်ပေးထားပါတယ်ခင်ဗျာ2018-2019ဘဏ္ဍာနှင့်ရန်ကုန်တိုင်းဒေသကြီးရဲ့နောက်ထပ်ဘဏ္ဍာငွေခွဲဝေသုံးစွဲရေးဥပဒေချမ်းနဲ့ပတ်သက်ပြီးငွေကြေးဆိုင်ရာစီစစ်လေ့လာတွေ့ရှိချက်သုံးသပ်အကြံပြုချက်နဲ့သဘောထားမှတ်ချက်အစီရင်ခံစာကိုဇွန်လ24ရက်နေ့ကလွှတ်တော်ကိုတင်သွင်းရမှာအကြံပြုခဲ့တာပါ။ရန်ကုန်တိုင်းဒေသကြီးရဲ့2018-2019ဘဏ္ဍာနှင့်ပြုပြင်ပြီးခန့်မှန်းခြေငွေစည်းနဲ့နောက်ထပ်ဘဏ္ဍာငွေခွဲဝေသုံးစွဲရေးဥပဒေချမ်းကိုရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကိုစားစီမံကိန်းနဲ့ဘဏ္ဍာရေးဝန်ကြီးကစောလ19ရက်နေ့ကလွှတ်တော်ကိုတင်သွင်းထားတာဖြစ်ပါတယ်။ဒီဥပဒေချမ်းမှာလုပ်ငန်းသစ်တွေထမှန်ပါဝင်နေပြီးတိုင်းလွှတ်တော်ရဲ့အတည်ပြုချက်နဲ့မှထည့်သွင်းတင်တယ်လို့ပြည်သူ့ငွေစင်းကော်မတီကအကြံပြုလိုက်တာပါ။ကျွန်တော်တို့လုပ်ငန်းသစ်အားလုံးကစုပေါင်း6ခုဒီကဖြစ်ဆွဲခွင့်ပြုတောင်းခံတဲ့ပါဝင်ငွေရင်းရှိပဲဘဏ္ဍာရေးကော်မရှင်တို့တင်ပြပြီးတော့ခုထပ်မံတင်ပြရတဲ့အခါမှာလုပ်ငန်းသစ်များဖြစ်ထပ်မံပါဝင်လာရောက်ဖြစ်ရှိရပါတယ်။တိုင်းတိုင်းလွှတ်တော်တင်ပြနေတာပါဝင်သော3သိမ်းများနဲ့ဘဏ္ဍာရေးကော်မရှင်တို့တင်ပြသည့်အခါပါဝင်သော3သိမ်းများပြောင်းလဲမှုရှိခြင်းနဲ့လုပ်ငန်းသင်များထည့်သွင်းခြင်းတွေဘဏ္ဍာရေးကော်မတီတို့မတင်ပြမီလွှတ်တော်ရဲ့ဆွေးနွေးဆုံးဖြတ်တည်ပြုခြင်းအရာယူတင်ပါသည်ထို့သောဆောင်ရွက်ခြင်းမပြည့်နိုင်ခဲ့သည့်ဖြင့်ဥပဒေကြမ်းဖြင့်တင်ပြလာသည့်အခါလွှတ်တော်ကသိရှိခြင်းမရှိသေးသောလုပ်ငန်းသင်များပါဝင်လာသည့်တွေရင်းချင်တွင်စီစစ်ထောက်ပြခြင်းရှင်းချခြင်းပြောင်းလဲသတ်မှတ်ခြင်းတို့ကိုတိုင်းဒေသကြီးတို့မှပြည်내လွှတ်တော်ဆိုင်ရာ new remand အညီလွှတ်တော်ကဆောင်ရွက်သည့်အခါတိုင်းဒေသကြီးဘဏ္ဍာငွေ3ဆွဲခွင့်ပမာဏကိုရောချထိခိုက်နိုင်ခြင်းကြောင့်လုပ်ငန်းသင်များထည့်သွင်းခြင်းနှင့်လုပ်ငန်းပြောင်းလဲဆောင်ရွက်ခြင်းတို့ကိုဘဏ္ဍာရေးကော်မရှင်တို့မတင်ပြမီလွှတ်တော်၏ညှိနှိုင်းတည်ပြုခြင်းအရာယူသင့်မှာကြောင့်တံပြရပါသည်။ဒါအပြင်ဖြည့်ဆွက်ခွင့်ပြုငွေကိုတိုင်းဒေသကြီးအစိုးရတွေအနေနဲ့ဟန်ပြမဖြစ်စေဘဲပြည်သူတွေအမှန်တကယ်အကျိုးရှိအောင်အသုံးချဖို့လည်းအကြံပြုပါတယ်။ဌာနဖွဲ့စည်းများကထပ်မံတောင်းခံထားသည့်ငွေရများသည့်မှန်ငွေ3ဆွဲခွင့်များများစွာကွာခြားနေပါကဌာနဖွဲ့စည်းများအနေနဲ့ရင်မှန်းချက်ပြေဝအောင်ကောင်းထည့်ဖွင့်ရန်စွမ်းဆောင်နိုင်ခြင်းမရှိဘူးထင်မြင်ခံမိဖြစ်ကြောင်းသဘောပေါက်နားလည်ရန်ပိုက်ဆလုံးတိုင်းဒေသကြီးစိုးရွားများအနေဖြင့်ဖြည့်ဆက်ခွင့်ပြုခွင့်များကိုမိမိတို့ဒေသတွေဟန်မြောက်ဖြစ်စေမည်လုပ်ငန်းမျိုးမဖြစ်စေဘဲဒေသရာပြည်သူများအတွက်အကျိုးရှိထိရောက်စွာအသုံးပြုရရန်ရန်ကုန်တိုင်းဒေသကြီးရဲ့2018-2019ဘဏ္ဍာနှင့်ပြုပြင်ပြီးခန့်မှန်းခြေငွေစည်းနဲ့နောက်ထပ်ဘဏ္ဍာငွေခွဲဝေသုံးစွဲရေးဥပဒေချမ်းနဲ့ပတ်သက်ပြီးရန်ကုန်တိုင်းဒေသကြီးလွှတ်တော်ဥပဒေချမ်းကော်မတီကလည်းအစီရင်ခံစာတင်သွင်းခဲ့ပြီးထပ်မံပြုလုပ်မယ့်အစည်းအဝေးတွေမှာဆွေးနွေးလိုတဲ့လွှတ်တော်ကိုယ်စားလှယ်တွေအမည်စင်းတင်သွင်းဖို့လွှတ်တော်ဒုက္ခရကကြေညာခဲ့ပါတယ်။ကျွန်တော်အကပါ